မြမမေမေစာပေမှထုတ်ဝေပြီးပကြီးမျိုးမှန်ရေးဆွဲသောတထောင်တညပုံမြင်များထူးဆန်းလာတဲ့တစ်တာတနေ့တာကိုကြော်ဖြတ်ပြီးညချမ်းအချိန်ရောက်ရှိလာတဲ့အခါမေမချောလေးရှာရာဇတ်ဟာပုံမြင်တစ်ပုဒ်ထပ်မံပြောပြလေရာအဲ့ဒီပုံမြင်ဟာဟာရူရာရှစ်ဘုရင်မင်းကြီးလက်ထက်တော်မှာဖြစ်ပေါ်ခဲ့တဲ့ထူးခြားလာတဲ့အဖြစ်ပြက်ပဲဖြစ်ပါတယ်ဒီနေ့မှာတော့အရင်ကြီးဟာသာမန်အယက်သားလိုဝစ်စင်ရဲ့အနောက်ဆောင်မူမတ်စထရူးကိုခေါ်ပြီးမြို့တော်အပြင်ဘက်ကတိဂရိတ်မြေကမ်းဘက်စီထွက်တော်မူခဲ့လေတယ်မြေကမ်းဆက်မှာတော့တငါသေးအဖိုးတို့အူဟာပိုက်ကွန်ကိုပြေးပြီးငါးဖမ်းဖို့ကြိုးစားနေရှာတယ်ဒါပေမဲ့ပိုက်ကွန်ကိုဘနက်ခါပဲဖြစ်ဖြစ်ငါမရတဲ့အတွက်တငါသေးအဖိုးဟာညှဉ်းညူမိတော့တယ်ဖြစ်တာပဲဒီရည်ကြားလေကံကလည်းမလိုက်လာတာဒီနေ့အဖို့တော့ငါမရပဲလက်ချီပြန်ရရင်ငါမရနဲ့ငါသားသမီးတွေငါကြတော့မေးဘုံတော့မရှိတော့ကံကမလိုက်ကံမလိုက်တော့ငါကမရငါမရရင်အသပြားငွေကြီးလည်းမရနိုင်သေးတာသေးလိုက်ချင်းတော့တယ်ဟင်းအဲ့ဒီအခါဘယင်ကြီးဟာတငါတဲ့အဖိုးကိုသူ့အနာစီခေါ်လိုက်တယ်။"အိုးအဖိုးတင်ငားရရင်ဘာလုပ်မလဲ။ငားရရင်ဈေးမှာသွားရောင်းပြီးချက်ပြုတ်ကျော်တော်ဖို့လူအပ်တာတွေဝင်ရမှာပေါ့။ကောင်းပြီ။ဒါဆိုကျုံညွန်ပြတဲ့နေရာမှာကွန်ပစ်ပါ။တင်ကွန်ပစ်ဖမ်းလိုက်လို့ငားတကောင်ရသည်ဖြစ်စီအချားဘဲအရာကိုပဲရသည်ဖြစ်စေကျုပ်ကအသပြားတရာနဲ့ဝယ်မယ်ဘယ်နဲ့သဘောတူရလားအသပြားတရာတော့ရမယ်ဟုတ်လားဒါဆိုရင်သဘောတူပါဗျာသဘောတူပါကောင်းပြီဒါဆိုဟောဟိုအမှုသွန်းမှာကွန်သွားပစ်ပါတငါတဲ့အဖိုးကိုလည်းဘယင်ကြီးညွန်ပြရာအမှုသွန်းစီသွားပြီးကွန်ကိုပစ်လိုက်တော့တယ်အဲ့ဒီနောက်ပိုက်ကွန်ကိုဆွဲတင်တဲ့အခါဟောပိုက်ကွန်ထဲမှာတခုခုတော့မိနေပြီအဖိုးကလည်းအာရင်ကုန်ဆွဲတင်ရာလေးလံလာတဲ့အတွက်အနောက်ဆောင်မူမတ်စထရူးပါဝိုင်းကူဆွဲတင်ရလေတယ်ဟာငါလည်းမဟုတ်ပဲတစ်တာကြီးတစ်လုံးပါလားဘာပဲဖြစ်ဖြစ်အဲ့ဒီတစ်တာကြီးကျုပ်ကိုပေးပြီးသင်အသက်ပြတရာယူပါတငါတဲ့အဖိုးကြီးလဲအတပြတရားကိုကြေးကြေးနက်နက်ကြီးယူကထွက်ခွာသွားတော့တယ်။ဘယင်ကြီးလဲတော့ခတ်ထားထူးဆန်းလာတဲ့တစ်သားကြီးကိုလှက်ပတ်ကြည့်ပြီးတဲ့နောက်အနောက်ဆောင်မူကိုအမိန်ပေးလေတယ်။ကဲမတ်စရူနန်းတော်စီထမ်းယူခဲ့ပြီတော့ဒီလိုနဲ့နန်းတော်စီပြန်လာခဲ့ပြီးကြတဲ့နောက်တစ်သားမခတ်ထားတဲ့တော့ကိုရိုက်ဖြတ်စီကတဒါကြီးကိုဖွင့်ကြည့်လိုက်တဲ့အခါမှာတော့ရှော်ကျိုးနီနဲ့တုံနောင်ထားတဲ့ဖားတလုံးကိုတွေ့ရလေတယ်။ရှော်ကျိုးနီကိုဖြီးပြီးဖားကိုဖွင့်လိုက်ပြီးတဲ့နောက်ကော်စောနဲ့ပတ်ထုတ်ထားတဲ့အထုပ်ကြီးတစ်ထုပ်ကိုတွေ့ရလေတယ်။ကော်စောကိုဖြီးလိုက်တဲ့အခါမှာတော့အပိုင်းပိုင်းခုတ်ထစ်ထားတဲ့မိမတုပ်ရဲ့အလောင်းကိုတွေ့ရလေတယ်။ဘလို့လေမိမတယောက်ကိုတတ်ဖြတ်ပြီးတတားတဲ့ထက်ရည်ရဲမျောခဲ့တာပါလားဒါဟာရရဆက်ဆက်ရာသဝတ်မှုကျူးလွန်တာပဲအေဂျန်လှပြီးထင်ထားတဲ့ငါတိုင်းပြည်မှာဒီလိုကြောက်ရွံ့ထိတ်လန့်ပွေရာရာသဝတ်မှုမျိုးမစားကြောင့်ဖြစ်ပွားရတာလေနိုင်ရင်ဝင်ကြီးကိုခေါ်ကြစမ်းမင်းချင်းနေအပြေးလွှားခေါ်တဲ့အတွက်နိုင်ရင်ဝင်ကြီးရောက်ရှိလာတော့တယ်ကဲဝင်မဲဒီမိမကိုတတ်တဲ့လူတတရခန့်ကိုသင်အမြန်ဆုံးစုံစမ်းဖော်ထုတ်ပါသုံးရက်အတွင်းတရားခံမဖို့ထုတ်နိုင်ပါကသင်နဲ့သင်ဆွေစဉ်မျိုးသက်အားလုံးကိုကားစဉ်တင်ပြီးကွတ်မြတ်ရမယ်အမိန်တော်မြတ်အတိုင်းမှာအရှင်မင်းကြီးနိုင်ရင်ဝင်ကြီးလဲလူသက်တရားခံကိုနီးမျိုးစုံနဲ့စုံစမ်းပေမဲ့သုံးရက်သားပြေးသွားရောသတင်းဆနာတော်မရပေဘူးခက်ပြီခက်ပြီလူသက်တရားခံကိုဘယ်လိုမှစုံစမ်းပေါ်ထုတ်လို့မရပါလားငါရောငါရဲ့မိသားစုဆွေစဉ်မျိုးဆက်အားလုံးကားစဉ်တင်ပြီးဖွဲ့မြေခံရတော့မှာပါလား
ma. Nan yin win ji yo, tu mi da su ne swe myo ri yo ha, te be chong ya do ma go, a ji je thait lan bi, ngo jwe lo ni cha ya de. Khat da be. Ma ru a long, ta tet song shong ya do be. U ka ya me ja ya bi. A phit so la ji. အဲ့ဒီတရင်ဟာတပြည်လုံးပြန့်နှံ့သွားတော့တယ်ဟဲဘီမင်းကြီးတိဂရိတ်မြစ်ထဲကနေရသွားတဲ့ထူးဆန်းတဲ့တစ်တာကြီးထဲမှာအလောင်းတွေ့လို့ဆိုပဲဟုတ်တယ်ရှင်မိမအလောင်းကြီးတယ်တတ်တဲ့သူကအပိုင်ပိုင်ခုတ်ဖြတ်ပြီးအဲ့ဒီတစ်တာတွေထည့်ထားတာတဲ့အဲ့ဒီကိစ္စနဲ့ပတ်သက်ပြီးလူသက်သမားကိုမဖော်ထုတ်နိုင်လို့နန်းရင်ဝင်ကြီးရောသူ့မိသားစုနဲ့သူ့ဆွေမျိုးတွေရောမကြခင်ကိုမြခံရတော့မယ်တဲ့အိုးတနာပါလေဖြစ်မှဖြစ်ရလေမဲခယောက်ျားဆိုတာအဲ့ဒီလိုပဲဗျယာရုအာနာရှိတုံးသာစံစားမော်ကြွားရတာမင်းတိုင်းမကြည်တော့ဒုက္ခရောက်ရတော့တာပေါ့နန်းရင်ဝင်ကြီးနဲ့သူ့မိသားစုသူ့ဆွေမျိုးတွေကိုကားစင်တင်ပြီးတတ်တဲ့အခါမြို့တော်သူမြို့တော်သားတွေလာကြည့်နိုင်တယ်လို့အမိတ်တော်ထုတ်ပြန်ထားတယ်ဗျ။ဝေခြေခွဲတရားမြေခွင်းကိုသွားကြည့်ရအောင်တော့မှာပေါ့ဗျာ။